ပါရှင်ကျမတို့ရဲ့ဆော့ကာဖိုက်တာကနေပြီးတော့ပြန်လဲကြိုးဆိုပါရယ်အခုတင်ဆက်ပေးသောမာလီကတော့မန်ချက်စတာယူနိုက်တက်အသင်းမှာပါတဲ့ချန်ပီယံလိအုပ်စုမဲခွဲပွဲကစာမပါရဲဟင်းလို့ဖြစ်လိပြီးတာဆိုတဲ့တဲ့မဲ့ဖြစ်ပါရယ်ရှင် မနေ့ကနှစ်ထောင်နှစ်ဆက်တဲ့နှစ်ထောင်နှစ်ဆက်နှစ်ဘောလုံးရာသီအတွက်ချန်ပီယံလိပလေးအော့ဖ်ဖွဲ့စဉ်တွေအားလုံးပြီးဆုံးသွားခဲ့ပါတယ်ရွှေအက်ဖီချန်ပီယံလိအုပ်စုဆင်မဲ့ခွဲပွဲတွေကိုမနေ့ညကပြုလုပ်ခဲ့ပြီးရှာလတ်တွေကိုလည်းတခါရေးကြီးညာခဲ့ပါတယ်မဲခွဲမှုရှာလတ်တွေပေါ်ပရိသတ်တွေကတော့စိတ်ဝင်စားမှုတိတိတတ်တာရှော်နယ်လာတွေလိုမှတ်ချက်ပေးထားကြပါတယ်အုပ်စုအီမာဆိုရ
ဲ့ဘာစီလိုနာအင်တာမီလန်နဲ့ပလာဆန်အသင်းတို့အတူတူကြာနေပါတယ်အောက်စုဒီမှာဆိုရင် Frankfurt, Tottenham Hotspur, Sporting Lisbon နဲ့ Marseille အသင်းတို့ပါဝင်နေပါတယ်။အောက်စုအီးမှာဆိုရင်တော့ AC Milan, Chelsea, Sabel နဲ့ Dynamo Zagreb တို့အတူတူကြာရောက်နေခဲ့တာပါ။အောက်စု F မှာ Real Madrid, Lipic, Shakhtar Donetsk နဲ့အတူ Celtic အသင်းတို့ပါဝင်ပါတယ်။အောက်စု G မှာဆိုရင်တော့ Man City, Sevilla, Dortmund နဲ့ Copenhagen တို့ပါဝင်ခဲ့ပါတယ်။နောက်ဆုံးအောက်စုဖြစ်တဲ့အောက်စု H မှာတော့ PSG, Juventus, Benfica နဲ့အတူ Maccabi Haifa,အသင်းမှာပါဝင်ခဲ့ကြတယ်မန်ချက်စတာယူနိုက်တက်အသင်းမှာပါတဲ့ချန်ပီယံလိအုပ်စုမဲခွဲပွဲကဆောင်းမပါတဲ့ဟင်းလို့ဖြစ်နေပြီးပရိသတ်တွေရဲ့စိတ်ဝင်စားမှုတိတိတသားကျဆင်းခဲ့လို့သိရပါတယ်ရှင်အထူးသဖြင့်မန်ချက်စတာယူနိုက်တက်အသင်းကချန်ပီယံလိဝင်ခွင့်ဆုံးရှုံးခဲ့ရတာဒီယူနိုက်တက်အသင်းသက်သားမက UEFA ဒရပ်ပါနဲ့နာမှုတွေဖြစ်ခဲ့တယ်လို့ဆိုပါတယ်မြို့ပင်ဆိုစီကမှမန်ချက်စတာယူနိုက်တက်အသင်းမှာပါဝင်တဲ့ချန်ပီယံလိပွဲစဉ်ကတော့ဆောင်းမပါတဲ့ဟင်းကဲ့သို့ပေါ့ပြက်ပြက်ဖြစ်နေမှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ကျမတို့ရဲ့တင်ဆက်ပေးမှုစီစဉ်လေးကတော့ဒီမှာပဲပြီးဆုံးပါပြီဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့အဆုံးတင်တာသောတာဆင်အားပေးခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိလာပါရှင်